ထောင်ဆောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်အားကစားနှင့်လူငယ်ရေးရာဝန်ကြီးဌာနအားကစားနှင့်ကာယပညာဦးစီးဌာနတို့ပူးပေါင်းပြီးထောင်ဆောင်မြို့နယ်ပြန်ဆက်ဦးစီးဌာနရောလူမှုခြေပြုဗဟိုဌာန Community Center ခမှတွင်လူငယ်နှင့်အားကစားအသိပညာပေးဆွေးနွေးပွဲတောက်ရှိုးမှုနှင့်ဆွေးနွေးတော်မှာဖြစ်ပါတယ်ရှင်အခုပေါ့နော်ဒီဆွေးနွေးပွဲအနေနဲ့ပေါ့နော်ပထမဦးဆုံးအနေနဲ့ဒီဝန်ကြီးဌာနရဲ့လုပ်ငန်းတာဝန်ရဲ့ဆောင်ဖောက်လေးနဲ့ဆောင်ရွက်ထားမှုအခြေအနေလေးကိုလည်းဆွေးနွေးပေးပါဦးရှင်။ဒီအားသားနဲ့လူငယ်ရေးဝန်ကြီးဌာနရဲ့ပေါ့နော်တာဝန်က၄ရက်ရှိတယ်။ဘာလဲဆိုတော့တမျိုးသားလုံးကျမကြက်ခံရေးရဲ့မြမအားသားအဆင့်တန်တိုးတက်မြင့်မားစီရင်ရဲ့ပြီးလို့ရှိရင်အရှိတောင်အာရှအားသားပြိုင်ပွဲများမှာအဆင့်မြင့်မားစွာပါဝင်ရှင်ပြိုင်နိုင်ရေးရဲ့အရှိတောင်အာရှမှအာရှမှအာရှဆင်မှာကမ္ဘာအဆင့်ဒီတက်လန်းနိုင်အောင်ကြိုးပမ်းရေးဆိုပြီးတော့တာဝန်က၄ရက်ရှိရယ်အဲဒီတော့အားကစားနဲ့ကမ်းမြတ်ဦးစီးဌာနရဲ့ဟိုဟာကသူရဲ့ဆောင်မနေနဲ့ကတော့ဟိုဟာကိုလက်လှူရှာစီတပါလူငယ်ရေးရဦးစီးဌာနအနေနဲ့ဆိုရင်တော့ကောလူငယ်အင်အားစွမ်းဘက်ကဖြင့်နိုင်ငံကုန်ရောင်အလင်းဆောင်အပ်ဆိုပြီးတော့ရှိတယ်ပြီးတော့အခုလက်ရှိလှုပ်ဆောင်နေတဲ့အကြောင်းအရာတွေကဘာတွေလဲဆိုလို့ရှိရင်ဟိုအခုလက်ရှိမှာပြည်နယ်တိုင်းအားစားပြိုင်ပွဲတွေမှာပေါ့နော်အဆင့်မြင့်မားစွာပါဝင်ရှင်ပြိုင်နိုင်ရေးအတွက်ကိုဟိုရက်ွက်ကြီးရတွေမှာသွားပြီးတော့ကစားသမားတွေရှာဖွေတာရယ်ပြီးရင်လူရေးချဲ့ပွဲတွေပြုလုပ်တာရယ်ကိုဒီခုလက်ရှိမှာလှုပ်ဆောင်နေတယ်ပြီးလို့ရှိရင်လူငယ်ရေးရအသိပညာပေးဟောပြောပွဲတွေကိုအခြေခံမြင်ညာကျောင်းတွေကိုသွားပြီးတော့ဟောပြောပွဲလုပ်ပေးတယ်ပြီးလို့ရှိရင်အားစားပစ္စည်းထောက်ပံ့တာတွေရယ်အဲ့ဒါတွေကိုလှုပ်ဆောင်နေပြီးလို့ရှိရင်မိုးရသည့်အားစားတင်တဲ့ဖွင့်လှစ်တာတွေရောလှုပ်ဆောင်နေတာပေါ့နော်။နောက်တစ်ချက်အနေနဲ့ပေါ့နော်။ကျွန်တော်တို့ဒီလူငယ်တွေအတွက်ပေါ့နော်။ဆောင်ရွက်ပေးသွားမယ့်အစီအစဉ်တွေရယ်။နောက်အားကစားဝန်ကြီးဌာနရဲ့ရည်မှန်းချက်မူဝါဒရှေ့လုံငန်းစဉ်အကြောင်းတွေကိုလည်းဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့။အားစားဝန်ကြီးဌာနအားစားနဲ့လူငယ်ရေးဝန်ကြီးဌာနရဲ့လူငယ်များရဲ့ကြက်မှကြက်ခံရေးရယ်ပြည်စိတ်ဓာတ်စည်းကမ်းလူချင်းဝတ်တွေနဲ့တန်ဖိုးရယ်ပြည်တော်စုစိတ်ဓာတ်များဖွံ့ဖြိုးတိုးတက်လာရင်းနဲ့ကာယညာနာမိတ္တစာရိတ္တဘောကစသည်ဗလငါးနဲ့ဖွင့်ပြတို့တက်လာစီလေးထဆောင်ရွက်တဲ့အပြင်လူငယ်များရဲ့အလောက်ကန်ခွင့်လန်းအပြေဝါခံစားမှုရရှိစေရေးဘဝတို့တက်စီရေးအတွက်အသက်မူဝန်းကြောင့်ဤပညာသင်တန်းများဖွင့်လှစ်ဆောင်ရွက်နိုင်စေရေးအတွက်မူဝါဒရဲ့ဒီမန်ကျက်ရဲ့ရှေ့လုံငန်းစဉ်များကိုချမှတ်ပြီးတော့ကဏ္ဍပေါင်းစုံမှာစူးစမ်းအကောင့်တွေပေါ်ဆောင်ရွက်လျက်ရှိပါတယ်ဒီမလေးအားကစားပြုလုပ်ခြင်းဖြစ်ပါတော့ရရှိလာတဲ့အကျိုးကျေးဇူးအကြောင်းကိုလည်းဆွေးနွေးပေးပါအောင်ရှင်အားကစားကိုလုပ်လို့ရှိမှာနော်ကျမချင်းဒုက္ခကိုမုတ်ချခံစားရမယ်။သူကအားစားလုပ်တဲ့အတွက်ကြောင့်မို့ကိုလက်လှူရှာနေတဲ့အတွက်ကြောင့်မို့လို့ကျမရေးကောင်းလာမှာပြောရတယ်။ပြီးရင်လူငယ်မောင်မယ်များကတဲ့ကာယညာနာဇရိတဘတ်စုံဖွင့်မျိုးတိုးတက်လာစေတယ်။ပြီးလို့နဲ့အားစားပြုလုပ်ခြင်းပြည့်တဲ့နိုင်ငံတော်ဤဂုဏ်သိက္ခာကိုတဲ့အားစားပြီးမြှင့်တင်နိုင်တယ်ပေါ့နော်။နောက်တစ်ချက်နေနေပေါ့နော်ဒီကျွန်တော်တို့ချောင်းဆောင်မြို့နယ်အနေနဲ့ပေါ့နော်ဒီအားကစားခံတာကဘယ်လိုအားကစားအမျိုးသားမှာပေါ့နော်ထူးချွန်မှုတွေပိုရှိပါလို့ရှိအခုလက်ရှိမှာတော့ဒီချောင်းဆောင်မှာဆိုတော့စစ်တူရင်ပေါ့အရင်တော့ဆိုရင်တော့ဘတ်စကတ်ဘောလို့ပြိုင်ပွဲတွေရှိရအောင်အဲ့ဒီကနေပြီးတော့အရင်တော့ဒီဘတ်စကတ်ဘောကလှုပ်ဆောင်မှုအောင်မြင်တဲ့အတွက်ကြောင့်မလို့ဘတ်စကတ်ဘောကအောင်မြင်တယ်အခုလက်ရှိမှာကျတော့စစ်တူရင်အားစားနေရတော့ပို့ပြီးတော့အောင်မြင်နေတာပေါ့နော်ဒီကျွန်တော်တို့ဒီမြို့နယ်မှာအားကစားသမားအနေနဲ့ပေါ့ဟိုနိုင်ငံတကာအစီအထိပေါ့နော်ရွေးချယ်ရှင်ပြန်မှုနဲ့ပတ်သက်ပြီးတော့နော်အဲ့ဒါရွေးချယ်ခံရမှုတွေရောရှိခဲ့ပါလားအော်ရှိခဲ့ပါတယ်ဘာလဲဆိုတော့အခုဆိုလို့ရှိရင်ဟောအရင်အခုလက်ရှိမှာကျတော့စစ်တူရင်နဲ့ဆိုပြီးတော့ဟောအရှိအာရှလူငယ်စစ်တူရင်ပြိုင်ပွဲမှာပေါ့နော်တွားရောက်ရှင်ပြန်လာတဲ့ခလေးရှိပေါ့နော်မြို့သမီးပေါ့နော်ပြီးလို့ရှိရင်ပိုက်ကြော့ချင်းအကစားနီးနေနဲ့ဆိုလို့ရှိရင်လည်းရှိရဲဟောမိန်းကလေးပဲပေါ့နော်အနောက်တစ်ချက်အနေနဲ့ပေါ့နော်ဒီကျမတို့ချောင်းဆောင်မျိုးနဲ့အနေနဲ့မျိုးဆက်တဲ့အားကစားလူငယ်များပေါ့နော်ဒီထက်မကဟိုပေါ်ထွန်းလာဖို့အတွက်ဘယ်လိုဆောင်ရွက်သိပါတယ်လဲပေါ့နော်ဆောင်ရွက်သွားဖို့အစီအစဉ်လည်းရှိပါသလားရှင်အဲ့ဒီမျိုးဆက်တဲ့အားကစားသမားလူငယ်တွေပေါ်ထွန်းလာဖို့ဆိုလို့ရှိရင်တော့ဟိုတင်တန်းတွေကိုဖွင့်လှစ်အများကြီးဖွင့်လှစ်ပေးရမှာပေါ့အဲ့ဒီတင်တန်းကနေပြီးတော့ဒီကလေးတွေကဟိုစကေးပိုင်းတွေအားစားနည်းနဲ့ပတ်သက်တဲ့အကြောင်းအရာတွေသူတို့ကနားလည်လို့ရှိရင်ဒီမျိုးဆက်တဲ့လူငယ်ဆိုတာမရှားတော့ဘူးအများကြီးပေါ်ထွက်လာမှာပြီးလို့ရှိရင်မျိုးနယ်တွေမှာအားစားပြိုင်ပွဲတွေကိုကျင်းပပေးနေလို့ရှိရင်တော့ဒီမျိုးဆက်တဲ့အားစားသမားတွေကပေါ်ထွက်လာမှာเนาะအခုလိုမျိုးအချိန်ကျမ်းမာရေးဖြစ်နေတဲ့အချိန်မှာအားစားလှုပ်ရှားနေတဲ့ကြောင့်မို့ပို့အဆင်ပြေတာပေါ့အားကြောင့်မို့လို့တင်တန်းတွေကိုခုလက်ရှိမှာတော့ဖွင့်နေတာပေါ့เนาะဝေးရသည့်တင်တန်းတွေနေရသည့်တင်တန်းတွေပြန်ပြီးတော့ဖွင့်လင်းနေပြီစတင်နေပါပြီအားရရှိကျေးဇူးတင်ပါတယ်ရှင်အခုလိုမျိုးပေါ့နော်ဟိုကျွန်တော်တို့နဲ့ဆွေးနွေးပွဲမှာပေါ့နော်ပြည့်ပြည့်စုံစုံနဲ့လူတွေလေးမရှိဟိုဆွေးနွေးပေးတယ်အားကစားနဲ့ကာယပညာဦးစီးဌာနကဒေါက်တာငုံဖူကကျွန်တော်ကျေးဇူးတင်ရှိပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်